ဖိလပိုင်လမ်းဝေးကျော်မောပတ်ကွေရောင်းဟာမြန်မာစံတော်ချိန်ဇန်နဝါရီလ20ရက်နေ့နနက်ပိုင်းကရှင်ပြိုင်ထိုးတက်ခဲ့တဲ့စိန်ခေါ်ပွဲမှာအင်ရှင်နိုင်ငံသားဘရူနာကိုအမှတ်နဲ့နိုင်ယူပြီးတဲ့နောက်မှာမေဝဲတာနဲ့မကြေဝဲပြန်လည်ထိုးတက်ဖို့အတွက်စိန်ခေါ်ခဲ့ရလို့သိရပါတယ်။ပတ်ကွေရောင်းနဲ့ဘရူနာတို့ရဲ့ပွဲစဉ်ကတော့ချန်ပီယံကပတ် WBA စူပါချန်ပီယံကပတ်ထက်တစ်ဆင့်နှိမ့်တဲ့စိန်ခေါ်ပွဲဖြစ်ပြီးပတ်ကွေရောင်းကအမှတ်နဲ့အနိုင်ရရှိခဲ့တာချန်ပီယံကပတ်ကာကွယ်နိုင်ခဲ့ပါတယ်။အဆိုပါပွဲစဉ်ကိုတော့အမေရိကန်နိုင်ငံနီဗာဒါပြည်နယ်လက်စ်ပေးကမှာရှိတဲ့ MGM Grand Garden Arena မှာကျင်းပခဲ့တာဖြစ်ပြီးပက်ကူရောင်းအတွက်2016ခုနှစ်နိုဝင်ဘာလနောက်ပိုင်းအမေရိကန်နိုင်ငံမှာပထမဆုံးပြန်လည်ထိုးသတ်တဲ့ပွဲလေးဖြစ်ပါတယ်။ဘရူနာကိုနိုင်ရပြီးတဲ့နောက်မှာတော့ကျွန်တော်ကစားသမားဘဝအဆုံးသတ်သွားပြီဆိုတာလုံးဝမယုံနိုင်ပါဘူး။နောက်ဆုံးထိုးခဲ့တဲ့မာတီဆေးနဲ့ပွဲမှာလည်းကျွန်တော်တက်တည်ပြခဲ့ပြီးပါပြီ။အခုပွဲမှာလည်းအသက်40အထိကောင်းကောင်းထိုးနိုင်သေးတယ်ဆိုတာထပ်ပြီးတက်တည်ပြနိုင်ခဲ့ပါပြီ။မေဝဲတာကိုကြိုးပိုင်းနဲ့ပြန်လာဖို့ပြောလိုက်ပါကျွန်တော်တို့ထိုးသက်ကြတာပေါ့ Flight Mayweather နဲ့နောက်တစ်ချိန်ထိုးသက်ချင်ပါသေးတယ်။သူဟာလက်ဝေလောကတွေကိုပြန်လာဖို့ဆန္ဒရှိနေသင့်ရင်ပေါ့ဆိုပြီးတော့ပြောကြခဲ့ပါတယ်။ Mayweather ကဆိုပါပွဲကိုလာရောက်ကြည့်ရှုခဲ့ပြီးစိန်ခေါ်မှုကိုလက်ခံမခံလို့တော့ဖြေကြားဖို့အတွက်ငြင်းဆန်ခဲ့ပါတယ်။